ဘာမှမဟုတ်ရိုက်ပြစ်တာနေချက်ချိန်နေချက်ချိန်ပေါ့နေတို့နဲ့ညညညတယောက်ဘွားနဲ့တစိမ့်နေလဲမှာလဲကျမကြည်ပင်ခဲ့ရပြီဘီဒါပေမဲ့အဲ့ဒီဘွားလေးမှာကျမနေသားကြနေပါပြီကျွန်တော်ပထမဆုံးငါပေါ့ကြောက်စိတ်ရေပေါ့ကျွန်တော်ရုပ်ရှင်ကိုသူထုတ်တာညငါစိတ်ကိုသိပါလေငါရိုက်လိုက်သမ်းပါဗျာကျွန်တော်အဲ့လိုအမေတယောက်ကစုံမတော့ခံကျင်နေတဲ့ကောင်မှာအဓိကပေါ့အမှုပညာ talent ရှိရဲ့မြင်မြတ်ကဒါကြောင့်လို့လေသူပေါ့နော်ဒီလဲကြတဲ့နေရာနေသူခဏခဏပြက်ပြက်ထူနိုင်တာမြင်မြတ်ကကိုကိုနိုင်အေးမြောင်စူးစမ်းရတယ်ကွယ်တရားရည်တိုက်ကြွေးဖို့မစူးစမ်းပါနဲ့ဒေါက်ကလျန်ကြီးခမားရည်တွေကြုတ်ရင်ပဲပေါ့တင်လိုက်ရင်နေကမီတော့မီးလျက်နေကြပွပွစုကုန်ပါအဓိကတော့အဲ့ဟာတဲ့သူကမင်းသမီးတော့တရားမရတော့သူမချစ်တတ်တာပြက်လိုက်ပဲအမြန်ဆုံးစုံတက်လိုက်တာအကောင်းဆုံးပဲ Hey ဒီစေးရစီပစ်တွေပါမသိနိုင်ပါဘူးသားဆိုတဲ့စကားလေးတစ်ခုဘသူစီရမရောက်ရမ်းပြီးထွက်မလဲလို့ကြံစီကြည့်တာပါဘာဖြစ်တော့သမင်းကိုကောင်းအောင်မစားရလဲကျမဘာသာကျမသမင်းကိုကောင်းအောင်စားခြင်းစားမယ်မစားခြင်းမစားဘူးချက်ဘူးဘာမှမပါဘူးဘုံကြီးမပရမဟုတ်ရိုက်ပြစ်တာနေချက်ချိန်နေချက်ချိန်ပေါ့နေတိုးနဲ့နေတော့ကနေတဆင့်ပေါ့နော်ဟိုဆက်ပြီးတော့ကြိုက်တယ်ဆိုပြီးတော့အဲကိုကြမန်းတို့မဟောကနေရနေပြီးတော့ဒီနေချက်ချိန်နေရိုက်ဖြစ်တယ်အဲ့ဒါပြီးတော့နေချက်ချိန်ရိုက်နေတဲ့အချိန်တွင်းမှာပဲသူမြင်းမြတ်ကိုတင်စရာရှိရပေါ့ဒါကဇက်ရှိလာဆိုအဲ့ဒါနဲ့အသေးကွဲလေးဒီပေါ့နော်အဲ့တော့အသေးကွဲလေးကိုပြေးပြတယ်အဲအဲ့ဒါရိုက်ပြီးရဲ့အခါကျတော့ကျွန်တော်ရဲ့ပထမဆုံးကားပေါ့ကြောက်စိတ်ရေပေါ့ကျွန်တော်ရဲ့ရုပ်ရှင်ကိုသူထုတ်တာအဲ့ဒီအချိန်မှာမြင်းမြတ်ကကျွန်တော်ထင်တယ်ဟိုပေါ့ဥပွားနဲ့ရိုက်ပြီးပြီဒီကငါးကားလောက်တော့ရိုက်ပြီးပြီထဲတယ်ကျွန်တော်ရှိမှလေမြင်မြကအဲ့ချိန်မှာမတော်မယ်မတော်ပါနဲ့မေရဲ့မေတယောက်နေနဲ့တားရဲ့မင်္ဂလာပွဲမှာရှိနေတင်တာပေါ့ငါမင်းအမေဖြစ်မထိုက်တတ်မအောင်ရောက်စေကောင်းပါတယ်သူစူးစားတယ်ပေါ့နော်အဲ့ချိန်နဲ့မြင်မြကအရန်စူးစားတယ်အဲ့လိုစူးစားလို့လဲဒီလိုနေရာတခုကိုရတာပေါ့နော်ဟိုနာခံတယ်အဓိကစူးစားတယ်ပေါ့နော်ပြီးတဲ့ခါကျတော့အဓိကပေါ့အမှုပညာ talent ရှိရဲ့မြင်မြကဒါကြောင့်လို့လေသူပေါ့နော်ဒီလဲကြတဲ့နေရာနေသူခဏခဏပြက်ပြက်ထူနိုင်တာမြင်မြကအဲ့လိုတော့မရှိပါဘူးကိုကျမနဲ့အဲ့လိုလိုပါလေဘာလို့ဆိုဟိုသူဇက်ကိုကြည့်ရဲ့ဒီဇက်ကိုကြိုက်တယ်ကြိုက်တဲ့အတွက်ရုံုံကြည့်ကြည့်ပဲပေါ့နော်စိတ်ကြိုက်လုံခွင့်ပေါ့အဲ့ဒီအချိန်တုန်းကဆိုဒါအသက်ဗီဒီယိုသာထုတ်တယ်ပြောတယ်အသေးကွေးလေးကရုပ်ရှင်ကားကြီးလောက်ဇက်ရှိရလေဗီဒီယိုမှာနှစ်ချက်တွဲပေါ့နော်ပြီးတော့ခဏခဏနာနာတော်တော်ရရပါတယ်သူနဲ့ကโอ้ดีปอมมาတော့ तू ဝင်ရောက်ချဲလဲမှုမရှိဘူး तू ယုံကြည်လို့အထားရဲ့လို့တခုကို तू ကယုံကြည်ပဲပြေးလို့တယ်ဒါပေါ့ဒါပေါ့ဇာတ်ကလည်းကျွန်တော်ဇာဝိထုကဇာညုံကတော့ကိုဆိုးယူကျွန်တော်ရေးခိုင်းတာကျေးဇူးတင်ပါတယ်မြတ်မြတ်ရေဒါပေမဲ့မြတ်မြတ်သိထားမှာလေမြတ်မြတ်ကတကောင်ချွတ်မဟုတ်ဘူးเนาะဟုတ်ဘူးရုပ်ရှင်ရိုက်ဖို့ကတော့ तू ကကန်းလန်းတာဒါရုပ်ရှင်ရိုက်ဖို့ကတော့ तू ကအေးဆက်ရှိရပေါ့နော်ဥကြည်စုံတော့ဟာပေါ့အဲ့တော့ပြန်ရိုက်ချင်တယ်ပေါ့ဆိုတော့ကျွန်တော်ကြည့်ရတော့လေကျွန်တော်ကနည်းနည်းလေးရိုက်လို့ကောင်းတယ်ပေါ့နော်ကျွန်တော်ရိုက်ချင်တဲ့ပုံစံလေးတစ်မျိုးရှိရဆိုတဲ့ခါကျတော့အဲ့ဒါနဲ့ကိုဂျမန်ရဲ့ကမ်းလှမ်းမှုအဲ့မှာလက်ခံပြတာအဲ့လိုတော့ပေါ့နော်ဟိုပြောမလဲသူ့မှာတော့ရီပန်းချက်အနေငယ်တော့ရှိရင်ရှိမယ်ဒါပေမဲ့အဲ့ပုံမှာတော့ဘာမှအသိမပြောဘူးပေါ့နော်အရေးကြီးတာကားကောင်းအောင်နဲ့ပေါ့နော်ကားဟိုဟာဖြစ်အောင်ပဲသူရိုက်ခိုင်းတာကျန်တဲ့ဟိုဘသူအကယ်ဒမီရာရေးတို့ရာအကယ်ဒမီရာရေးတို့သူ့စိတ်ထဲမှာတိတ်မရှိပါဘူးကျွန်တော်တိတော့ကတော့လေဒါပေမဲ့သူ့စိတ်ထဲမှာတော့တိတ်တခုရှိနေလဲရှိမှာပေါ့မပြောတတ်ဘူးပေါ့ဟုတ်ပါဟုတ်ပါအဲ့အဲ့ကရိုက်တော့ဘယ်မှာရိုက်ရဲ့ဘယ်လောက်ကြာလဲအဲ့တော့ရန်ကုန်မှာပဲကြာတယ်ကြာတယ်ရက်အစိတ်လောက်ကြာတယ်ဟုတ်ကျိုးပန်းမှုတော့တိတ်မကွာဘာဖြစ်ဖြစ်ကျွန်တော်ကရုပ်ရှင်လေကျွန်တော်ကပေါ့နော်ဒီဒါပေမဲ့ရုပ်ရှင်ကအဲ့အချိန်တုန်းကကျွန်တော်ကဖလင်ဆက်နေရတာအဲ့အတွက်ပေါ့နည်းနည်းတော့ဘယ်လိုပြောမလဲကပ်ပုံအများကြီးဖြစ်အောင်တတိထားတာတခုပဲကြံတာတော့ကျွန်တော်ဗီဒီယိုလဲကျွန်တော်ရုပ်ရှင်ရိုက်တဲ့အချိန်ရိုက်တာပဲ DVD လဲရုပ်ရှင်ရိုက်တဲ့အချိန်ရိုက်တာပဲကျွန်တော်ဒီပုံမှာတော့အမျိုးအစားခွဲကြအောင်မရှိဘူးကျွန်တော်လုပ်တဲ့လုပ်ပုံမှာဒါတက်သမတ်တဲသွားတာလေဒါဘတ်ဂျက်ပုံမှာမူတည်ပြီးတော့နည်းနည်းကွဲပြားမှုတော့ရှိနိုင်ပါတယ်အဲ့ကျွန်တော်သိမဖြစ်ဘူးအဲ့ကျွန်တော်သိမဖြစ်ဘူးဆိုတာကိုယ့်ဘောက်ကိုလည်းဟို confidence အပြည့်နဲ့လေဟိုဘယ်လိုပြောမလဲဟိုလုံးရင်ပျော်နေတာဘဝအဲ့လိုလုံးရင်ပျော်နေတဲ့ဘဝဆိုတော့အဲ့ပုံမှာသိခံစားချက်သိမရှိဘူးအဲ့တော့ဒါဟိုမင်းသမီးတို့ကမာကြီးရဲ့မမခိုင်ရဲ့မဆင်ရဲ့အဲ့ဒါတော့အဲ့ဒါတော့သိမမှတ်ပြီးတော့ဒါပေမဲ့သိမရှိပါဘူးဘာလို့ဆိုတော့အကုန်လုံးကလည်းဒါအရှင်းပြောရင်ပေါ့နော်မဟောဂနီနဲ့ကလည်းဒီမင်းသမီးတွေမြင်းမြတ်တို့ဆိုတာလည်း
มีดาวสุดูพี่เนี่ยอะไรไม่รู้สุดเลยดาวสั่งใจเนาะไอ้ลูกมีดาวสุดูพี่เนี่ยขาดจ้าเราตีแค่แกไม่ใช่เปล่ากูบอกได้ว่ามาไม่ตู้รู้ปนเอาตีอุ้งสองตัวจ้าลาบไปไปเบี้ยวปนกูจะมาไปลูกเราจะย้ายดีเจน่าไปเลยที่กูอ่ะทารีดาวกูย้ายจริงไม่ย้ายจริงเนี่ยกูจะมาไปไอ้ดัตยาวย้ายกูเอาหวานตาเนี่ยอะไรไอ้ลูกเราเบี้ยวนี่น่าบ่ตัวเราเบี้ยวนี่น่าบ่เนาะมันมีตัวดัตยาวย้ายไหมบ่นี่เราตู้ป้ากูไปไปไอ้เราดีตู้ไม่น่ามาย้ายเลยบ่มาดีก็တော့ไอ้ห่าเนี่ยตัวมินทมิตัวเราเนี่ยเตียวไม่ได้หรอกตูไม่จิตได้ดาเจเลยเว้ยอดีก็တော့ปะทะนาบาตั้วตุ่ยเลยสรอกดีป้อเนาะอันเนี่ยคอมเมอร์เชียลเนี่ยมาป้อเนาะเนเน่ลีอะเรายุ่งยิงยงตีนใกล้เตเนี่ยมาเนเน่ลีอะเราแท้สินซาวุดูเลยสรอกไอ้กาปี้ได้เฉยมาตุ้ยพี่อ่ะดีตะคู่เว้ยจันทาใต้ไม่ชื่ออะคาเดมี่ไปแล้วไม่ชื่อถ้าสรอกอุบ้าเนี่ยอุบ้าเนี่ยเนี่ยเบจิงใกล้เนี่ยนี่ล่ะอุบ้าเรามาคอนเนเจอร์หลุยเปียวๆบ้าๆไอ้เนี่ย